လူငယ်များထိုင်နေလို့တော့အလကားရေအမတ်လို့တင်ကြမယ်ဘာသာရေးအတိနိုးကြပွဲစဉ်းစားတွေးခေါ်ပြီးညံလို့လူကျော်လူကောင်းဖြစ်စေဖို့တံပိုးထားလို့အသုံးချတာဓမ္မစကူကျောင်းကိုတွားကြမှာဘာသာသာသနာတော်ငါရေးမျက်စရာများကသင်ကြပြီကုသိုလ်တရားပွားများဖို့ကွယ်စေဒီဖရာကိုတွားကြမယ်ဓမ္မစကူမောင်မဲ့အတူလက်တွဲလို့အများအကျိုးသေးဖို့ဆိုတော့စေဒီအနီးနားမိုက်တွေ့မှုတပြက်စီကိုစီယူစိတ်တူကိုယ်တို့လက်ကိုတွေ့တပြက်စီလေးတွေလေ